2006 ရီယိုအိုလံပစ်ပြိုင်ပွဲပထမဆုံးရွှေတိရစ္ဆာန်ကိုအမေရိကန်မျိုးသမီးတနက်ပြက်အားစားမဲ့ဗာဂျီးနီးယားထရက်ရှာက10မီတာရိုင်ဖယ်တနက်ပြက်ပြိုင်ပွဲကနေစကူရရှိသွားပါတယ်။အသက်19နှစ်သာရှိသေးတဲ့သူမဟာအမျိုးသမီး10မီတာရိုင်ဖယ်တနက်ပြက်ပြိုင်ပွဲမှာစုစုပေါင်း208မှတ်နဲ့ရွှေစည်းရခဲ့တာဖြစ်ပြီးဒုတိယငွေစည်းစုကိုတော့တရုတ်နိုင်ငံကဒူးလီက208မှတ်နဲ့ရခဲ့ပါတယ်။တရုတ်နိုင်ငံသူနောက်တစ်ဦးဖြစ်တဲ့ EC Lin ကတော့185.4မှတ်နဲ့တတိယကျေးဇူးစုခုသွားပါတယ်။ Pressure ရခဲ့တဲ့အမှတ်ဟာ Olympic ပြိုင်ပွဲအမျိုးသမီး10မီတာ Rifle ပွဲစဉ်တွေမှာစံရင်သစ်တစ်ရက်လည်းဖြစ်ခဲ့ပါတယ်။ Olympic ပြိုင်ပွဲရဲ့ပထမဆုံးရွှေစည်းဖြစ်လို့ထူမရတဲ့စုကိုနိုင်ငံတကာ Olympic Committee ဥက္ကဋ္ဌ Thomas Bach ကိုတိုင်ချီးမြှင့်ခဲ့ကြောင်းရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်တော်နေလွင်ပါ